TMWW ဆိုလို့ရှိရင်ပေါ့နော် LG နဲ့လက်တွဲလာတာအခုဆိုလို့ရှိရင်နှစ်ပေါင်း20ရှိပြီပေါ့နော်ဆိုတော့ကျမတို့ဒီလက်တွဲလာတဲ့တက်တန်းတစ်ချောင်းမှာဒီနိုင်ငံလုံးက customer တွေစီလက်ထဲရောက်အောင်ကူညီပြီးတော့ရောင်းချပေးတဲ့အယောင်ကိုယ်စားလှယ်ရေးရှိပါတယ်။အဲတော့ဒီအယောင်ကိုယ်စားလှယ်ရေးတွေကိုဒီ2019အကုန်မှာပေါ့နော်ပစ္စည်းအစ်စ်တွေနောက်နှစ်မှာထမယ်ပစ္စည်းအစ်စ်တွေနဲ့မိတ်ဆက်ပေးတဲ့ပွဲလေးလည်းဖြစ်ပါတယ်။ဒီကျမ်းမှာရှိတဲ့ဒီကတော့အခုဇမအားဖြင့်ဆိုလို့ရှိရင်86လက်မှာပေါ့နော် HDTV AI AI ကြီးကိုယူဆလာတဲ့ပါဒီနောက်တဲ့ပူပူကြတဲ့အနေနဲ့ကတော့ဒီယူဆမှာဆိုလို့ရှိရင်တော့ကျွန်တော်တို့သုံးလို့ရတဲ့ Magic Remote Controller ဖြစ်ပါတယ်။အဲတော့ဒီ Magic Remote Controller ဆိုလို့ရှိရင်တော့ LG ရတဲ့တစ်ခုရဲ့သုံးပြီးတဲ့ Magic Remote Controller ဖြစ်ပါတယ်။ပြီးရင်နောက်တဲ့ပူထူးခြားတဲ့အနေနဲ့ဘာတစ်ခုရှိလဲဆိုလို့ရှိရင်တော့ကျွန်တော်တို့ Google Assistant နဲ့ချိတ်ဆက်ပြီးတော့အသုံးပြုတဲ့ဟို Weather Forecast တွေဘယ်လိုရှိရဲ။နောက်ဘယ်လိုမျိုးဟိုတခြား website တွေမှာပို့ရှာခြင်းနဲ့အားပြီးတော့တခြား voice နဲ့ရှာလို့ရတဲ့ command လည်းပါပါတယ်။အဲ HMI တွေမှာလည်းပါတယ်ကစီလေးရတော့ပါဗျာခက်ခဲတယ်ရိုဘော်လေးကကြတော့တော့ဝင်ပါတယ်ဘာလို့လဲဆိုတော့ရိုဘော်လေးကသူ့ကိုပြန်လာရင်ပေါ်တိုလန်းပါတယ်ပြင်ကိုကလည်းအားကုန်တဲ့ခါကျရင်ချက်ချင်းတွေပြတ်သွင်းပေးကြဘူးသူ့ကိုအော်တိုမက်တစ်အိမ်မှာကိုယ့်ကိုအားကုန်တဲ့ခါကျရင်အော်တိုပြန်လာပါတယ်အားကိုပြန်ပြီးတော့သွင်းပေးတယ်အားပြေသွားတဲ့ခါကျရင်သူ့ကိုအော်တိုပြန်လာပါတယ်နောက်တစ်ခုကြည့်ကြတဲ့နေရာဘာကြီးတက်အောင်ရလဲဆိုတော့အိမ် mobile device ရှိရဆိုလို့ရှိရင်လည်းကျွန်တော်တို့အိမ်ရဲ့ wifi နဲ့ချိတ်ဆက်ပြီးတော့တို့လည်းဖုန်းရည်ရည်ပြီးတော့ခိုင်းစီလို့ရတဲ့အခွင့်အရေးတွေဖြစ်ပါတယ်ကျွန်တော်တို့ LG ဟာဆိုရင်ဒီကက်တတာဆိုရင်ကိုထမင်းစားကမ်းပဲဖြစ်ဖြစ်အင်ချစ်ကမ်းပဲဖြစ်ဖြစ်အိမ်မှာ wifi တအိမ်လုံးမိနေတဲ့ပတ်ကြောင့်ကိုတို့အနေနဲ့ကိုနှမ်းပြီးတော့ပေးလို့ရပါတယ်ပြီးတော့အဲ့လိုပြီးပေးလို့ရတဲ့အပြင်နောက်ထပ်တစ်ခုပို့သွားတာဆိုလို့ကျွန်တော်တို့အခုထွက်လာတဲ့2019 model မှာဆိုရင် LG TV လေးတွေကအစနှမ်းပြီးတော့ဒီကက်တတာကို drive set လုပ်လို့ရပါတယ်ကျွန်တော်တို့ကတောင်းတာတဲ့ချွေးကူးနေတဲ့ညာကြောင့်ကျွန်တော်က router လည်းနှလုံးဖြစ်သွားတဲ့ဆက်ပါကျွန်မီစားနှုံးတွေကျွန်တော်အတန်ဆူနှုံးတွေအစား other brand တွေအရှင်ကျွန်တော်ကပို့ပြီးတော့ချော်နေလာတယ်ညာအဲ့တော့အခုချိန်မှာဆိုမီတာလည်းမစားတော့တန်တယ်ကျွန်တော်ဒီဂျူရယ်ကူမီပညာကိုသုံးကြရပြန်ကျွန်တော်မီတာပိုင်းလည်းသက်သာမယ်ကျွန်တော်ပြီးွားလို့ရှိရင်အိမ်ရဲ့ဝင်ငွေတွေအစား Twitter လို့ရတယ်အဲ့ဒီရဲ့အဓိကဟိုတုံးတဲ့ advance ကတော့ကျွန်တော်တို့ဟို AG Think Juice လို့ခေါ်တယ်အဲ့ကောင်တော့ AI နည်းပညာနဲ့artificial ပေါ့ဒီ intelligent ပေါ့အဲ့ဒီကောင်ကကျွန်တော်လူတယောက်ကနေထိန်းချုပ်သလိုပဲ mobile phone နဲ့အဲ့ဒီဆို AI Think Juice ဆိုတဲ့ application ကိုအသုံးချပြီးတော့မိမိအိမ်မှာရှိတဲ့ TV negative data washer အားလုံးကိုကဒီ Think Juice ကနေတဆင့်ဟိုထိန်းချုပ်လို့ရအောင်လုပ်တဲ့အသုံးပြုပုံလေးကိုဒီနေ့ကျွန်တော်တို့ launch လုပ်ပါတယ်ဒီနေ့ concept ကတော့ဒီ international မှာလုပ်နေတဲ့ပုံစံမျိုးဒီliving room kitchen room သူဒီ home တစ်ခုရဲ့ concept အတိုင်းတွားကျင်တဲ့အတွက်ကြောင့်မို့အဲ့ဒီပုံစံမျိုးခင်ချင်းပြသထားတာတကယ်ဒီချိုးရုံးကြီးမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့တကယ်လူနေမှုဘဝအိမ်ပုံစံနေထိုင်မှုပုံစံလေးနဲ့ apply လုပ်လို့ရအောင်ပြသထားတာဖြစ်ပါတယ်ဒီရတော့လည်းရှိကျွန်တော်တို့ကဟို home entertainment home appliance ပေါ့เนาะဘာ home entertainment မှာဆိုတော့ကျွန်တော် TV မှာဆိုရင်နောက်ပိုင်းကျွန်တော်တို့ 4K နဲ့เนาะ OLED ဒီဟာကျွန်တော်တို့ဒီ LG ရဲ့အဲထူးခြားတဲ့ TV အမျိုးအစားတွေဖြစ်တယ်အဲ့ဒီမှာလည်းရုပ်တွေရုပ်ထွက်အကြီးသေးတွေကောင်းပြီးတော့ဟိုကျွန်တော်တို့ပို့ပြီးတော့ advanced ဖြစ်တဲ့ function တွေလည်းပါပါတယ်နောက် home appliance တွေကကျွန်တော်တို့ရေကဲတက်တာ washer aircon ပေါ့เนาะဒီဟာတွေကိုလည်းကျွန်တော်တို့ကall empada type ပေါ့အခုဆိုလို့ရှိရင်ကျွန်တော် green light ကိုသွားနေဖြစ်တယ်အဲဒါကြောင့်ကျွန်တော်တို့ဒီ AG ရဲ့ home appliance တွေအားလုံးနေရာလေး 100% အားအသေးရနေအကြီးအထည် all empada technology နဲ့သုံးစွဲထားတာကိုတွေ့ပါလိမ့်မယ် Good evening everyone I'm very happy to be here at the head of LG Electronics Myanmar branch ဒီ next solution ကဒီတင်ရနေတက်ဆက်လာเนาะဒီ control လုပ်ရလက်တွေ့ရတယ်ပေါ့เนาะအဲ့မှာပုံပေါ်အမှန်တကယ်နဲ့ဆိုတော့မှထိုင်နေတဲ့ application နဲ့တော့ခလာလာနော်ဒါအဲ့လိုမျိုး solution နဲ့ဆက်ပြီးရလို့တွေ့ရအဲ့ဒါကြောင့်ဒီ technology တွေတော့ဒီနေ့အဓိက highlight ထားတာဆိုတော့ online technology အကြောင်းဒီလိုမျိုးနှစ်ပေါင်းများစွာပေါ့နော်ကြာရှည်အောင်ရည်တည်နိုင်တယ်ဆိုတာကလည်းဒီမြန်မာပြည်ကနောက်ဆုံးပေါ့နော်သုံးဆွဲသူတွေပေါ့နော်ဒီ end user customer ရဲ့ကျေးဇူးကြောင့်အများကြီးပါပါတယ်အဲဒါကြောင့်မို့လို့ကျမတို့ဘက်ကတော့အမြဲတမ်းပေါ့နော် design မမှန်စူးစမ်းပြီးတော့ဒီ
မြန်မာပြည် customer တွေလက်ထဲကိုအကောင်းဆုံး LG ပစ္စည်းတွေကိုဈေးနှုန်းအမှန်ကန်ဆုံးနဲ့ရောက်ရှိအောင်ကျွန်တော်တို့ဘက်ကဒီဇိုင်းမမှန်စူးစမ်းသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကိုလည်းဆက်လက်ပြီးတော့အားပေးပါလို့ပြောချင်ပါတယ် Monday so low sun Monday so low light ဒီကောမှာသွေးစရဲသွေးညစ်တွေရှိသမျှကိုဖောက်ထုတ်ခံရโอ้ตัดทีรอชิมพยาบีตะชาลูตีบ่หลุดละเอ้ย